အားလုံးပဲမင်္ဂလာပါရှင်။မြန်မာသတင်းကြော်နေရေးစက်တင်ဘာလ25ရက်နေ့ဗီဒီယိုစီစဉ်ကိုတက်ဆက်ပေးတော်မှာဖြစ်ပါတယ်။တနိုင်းမြို့မှာ73စီဆိုင်တွေပြန်ဖွင့်နေပေမဲ့73စီဆိုင်တွေမကြသေးပါဘူး။ဒေတန်ကိစ္စနဲ့ပတ်သက်လို့ NUCC နဲ့ NUG ကအသေးသေးထုတ်ပြန်လိုက်ပါတယ်။အရှုံမျိုးဝဆေးရည်ပြင်မမဟုတ်တဲ့နေရာတွေကိုစစ်ကောင်စီအနေနဲ့ရဲဆက်တိုက်လေကြောင်းဝါနေပုံကြီးတိုက်ခိုက်ခဲ့ပါတယ်။စားရိတ်တရင်တွေကိုသတ်ဆက်ပြီးတော့မှာပါ။ကျမတို့အစီအစဉ်သတ်ဆက်သူမင်းနေဖြစ်ပါတယ်။ဒေတန်ကိစ္စနဲ့ပတ်သက်လို့ NUCC နဲ့ NUG ကအသေးသေးထုတ်ပြန်လိုက်ပါတယ်။ဆက်ဆိုင်ကဆက်လက်သတ်ဆက်ပေးမှာပါ။ဒေတန်ချမခံထားရတဲ့တက်ကြွလှုပ်ရှားသူလူငယ်တွေကိုစစ်ကောင်စီကကြိုးပေးတပ်ဖြတ်ဖို့ပြင်ဆင်နေတဲ့အရေးအယောင်တွေတရားမဲ့စီရင်တပ်ဖြတ်လိုက်တဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေပေမဲ့တရားဝင်အတည်ပြုဖို့ခက်ခဲနေရလို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကမနေ့ကစက်တင်ဘာလ24ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်စစ်ကောင်စီအနေနဲ့အာဏာသိမ်းဖို့ကြိုးပမ်းနေတဲ့ရာဇဝတ်ကိုင်းတစ်ခုသာဖြစ်တယ်လို့ပြည်သူတွေအပေါ်တရားစီရင်ခွင့်မရှိကြောင်းနဲ့တည်တံလူမျိုးပြည်မှုစီရင်သားတွေကိုပြုလုပ်ဖို့အခွင့်အာဏာလုံးဝမရှိဘူးလို့လည်း NUCC ကထောက်ပြထားပါတယ်နိုင်ငံတကာအစိုးရတွေကုလသမဂ္ဂအာဆီယံအဖွဲ့အစည်းတွေအနေနဲ့လည်းစစ်ကောင်စီရဲ့တပ်ဖြတ်မှုတွေကိုထိထိရောက်ရောက်တားဆီးအရေးယူဖို့လည်း NUCC ကတိုက်တွန်းချပါတယ်။အာဏာသိမ်းစစ်ကောင်စီအနေနဲ့ဒေသကွပ်မျက်မှုတွေကိုပြန်လည်စတင်ခဲ့ရင်အဲ့ဒီလုံရဟာတကားပိတ်တရားစီရင်ရေးဖြစ်တဲ့အပြင်ပြည်သူကိုကြောက်ရွံ့ထိတ်လန့်အောင်ရည်ရွယ်လှုပ်ဆောင်တာဖြစ်တယ်လို့ NUG ကပြောပါတယ်။အင်းစိန်ထောင်မှာမတရားဖမ်းဆီးခံထားရသူတွေကိုဒေသပေးခံရမယ့်အန္တရာယ်တွေရှိနေတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့NUG ရဲ့လူအခွင့်ရေးဆိုင်ရာဝန်ကြီးဌာန MOH အနေနဲ့စိုးရိမ်မိပြီးတပ်ဖြတ်မှုတွေတအမှန်တကယ်ဖြစ်နေရင်ထောင်တွင်းလူသတ်မှုကျူးလွန်တာဖြစ်တယ်လို့ NUG Ministry of Human Rights MOH ကစက်တင်ဘာလ24ရက်နေ့မှာထုတ်ပြန်လာတာပါပြီးခဲ့တဲ့2022ခုနှစ်ဇူလိုင်လ23ရက်နေ့ကကိုဖြိုးစရာတော်ကိုချင်းမီကိုလာမျိုးအောင်နဲ့ကိုအောင်တူရစော်တို့ကိုအာဏာသိမ်းစစ်ကောင်စီကတေတံပေးကွပ်မျက်ခဲ့ပြီးတော့နှစ်ပေါင်း30ကျော်အတွင်းသူတို့ဟာပထမဆုံးကျိုးပေးခံရသူတွေဖြစ်လာတာပါမြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်တရာ IIMM ကတော့အဲ့ဒီဒေသစီရင်မှုတွေဟာတရားမျှတစီရင်မှုရဲ့အခြေခံလိုအပ်ချက်တွေနဲ့မကိုက်ညီတာကြောင့်လူသားမျိုးနွယ်အပေါ်ကျိုးလွန်တဲ့အရာစုမှုဒါမှမဟုတ်စစ်အရာစုမှုတစ်ခုခုနဲ့ဖြစ်စေနှစ်ခုစလုံးနဲ့ဖြစ်စေပြည်မှုမြောက်တာကိုရှင်းရှင်းလင်းလင်းဖော်ပြထားတယ်လို့ MOHR ကဆိုပါတယ်ဒါကြောင့်အာဆီယံအဖွဲ့ဝင်နိုင်ငံတွေမြန်မာနိုင်ငံရှိနိုင်ငံတကာတန်ယုံတွေနဲ့ကုလသမဂ္ဂအဖွဲ့အစည်းတွေအနေနဲ့အစံဖက်စစ်တပ်ကတည်တံပေးကွပ်မျက်မှုတွေကိုမကျူးလွန်အောင်ရပ်တန့်ပေးဖို့နဲ့မတရားဖမ်းဆီးထားသူအလုံးကိုပြန်လွတ်အောင်တောင်းဆိုကြဖို့လည်းတိုက်တွန်းချပါတယ်စစ်ကောင်စီဟာမတရားဖမ်းဆီးထားတဲ့တကြောလှုပ်ရှားသူလူငယ်တွေနဲ့ပြည်သူတွေကိုတည်တံအပါအဝင်မတရားပစ်ဒဏ်တွေကိုချမှတ်ထားတာလည်းဖြစ်ပါတယ်အာဏာသိမ်းပြီးနောက်2024စက်တင်ဘာလ24ရက်နေ့အထိစစ်ကောင်စီကအပြစ်မဲ့အရတားပြည်သူ 28,443 ဦးကိုဖမ်းဆီးခဲ့ပြီးအဲ့ဒီထက်169ဦးကိုတေသန်ချမှတ်ထားတယ်လို့နိုင်ငံရေးအကြံအစည်များကူညီဆောင်ရှောက်ရေးအတင်း AAPP ရဲ့အစည်းအဝေးအရာတည်ရပါတယ်ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရာတွေကိုပေးပို့ခြင်းနဲ့ဆိုရင်တော့မြစ်နာသတင်းချန်နယ်ရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 3996333ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။တနိုင်းမြို့မှာ73စီစံတွေပြောင်းဖွင့်နေပေမဲ့73စီစံတွေမကြသေးပါဘူး။နာမည်နဲ့နေရာဆက်လက်တင်ဆက်ပေးမှာပါ။ကချင်ပြည်နယ်တနိုင်းမြို့မှာ73စီစံတွေပြန်လည်ဖွင့်လှစ်နေပေမဲ့73စီစံတွေမကြသေးတယ်လို့ကုန်စည်နှုန်းတွေလည်းမြင့်တက်နေစေဖြစ်တယ်လို့သိရပါတယ်။73စီတကာလန်4000ကျပ်ရှိနေစေဖြစ်ပြီးကျပ်ဝတ်တစ်လုံး1500ကျပ်စား3စီတပိတ်တာကို3600နဲ့အခြားတန်းကားတွေလည်းရရှိဖို့ခက်နေသေးတယ်လို့ဈေးကြီးမြင့်နေစေဖြစ်တယ်လို့သိရပါတယ်။ဈေးဆိုင်တွေလည်းဖွင့်နှစ်ထားပေမဲ့ကုန်ပစ္စည်းအစုံလေးမရှိတဲ့အပြင်အတန်းကားနဲ့ကုန်ချောက်တွေဈေးကြီးမြင့်နေမှုနဲ့အတူကုန်စည်တွေလည်းငကောကထက်ဈေးကြီးပေးဝေစားနေရတယ်လို့တနိုင်းဒေသခံတူကပြောပါတယ်။စံတအိတ်3000ကျော်အထိဈေးရှိခဲ့ရာကနေလက်ရှိအချိန်မှာတော့တအိတ်ကို3000နဲ့3800ဝန်းကျင်လောက်အထိအနည်းငယ်ကျသွားပေမဲ့နကိုကထက်ဈေးကြီးမြင့်နေစေဖြစ်တယ်လို့ဆိုပါရယ်။တနိုင်းမြို့မှာပြီးခဲ့တဲ့ဩဂုတ်လလေလောက်ကနေ73စီနဲ့ကုန်ပစ္စည်းတွေပြက်လက်ပြီးဈေးကြီးမြင့်ခဲ့တာဖြစ်ပါရယ်။မြစ်ချနာနဲ့တလိုင်းကားလမ်းမှာလမ်းပိုင်းပျက်စီးမှုတွေကြောင့်နကိုကထက်တွားရဲလာရဲကြန့်ကြာတဲ့အပြင်ကားတွေလည်းလေထွန်ဆက်တွေနဲ့ဆွဲယူရတဲ့အခြေအနေတွေရှိခဲ့ပါရယ်။လက်ရှိမှာတော့မြစ်ချနာနဲ့တနိုင်းကားတွေပုံမှန်အသက်ဆင်းရှိတယ်လို့ကြားသိရတာကလွဲပြီးအမ်ပိုင်အခြေအနေအသေးစိတ်ကိုတော့ဖုန်းလိုင်းခက်ခဲမှုတွေကြောင့်အသေးအချာမသိရသေးပါဘူး။ရှမ်းပြည်နယ်မြောက်ပိုင်းကကိုကန့်တပ်မတော် MNDA ထိန်းချုပ်ထားတဲ့အလားရှုံမျိုးကစီးရီးပြမမဟုတ်တဲ့နေရာတွေကိုစစ်ကောင်စီအနေနဲ့ရဲဆက်ကြိုက်လေကြောင်းဝါနေပုံကြီးတိုက်ခိုက်ခဲ့ပါရယ်။
ဒီကနေ့စက်တင်ဘာလ25ရက်နေ့မနက်9နာရီကျော်မှာစစ်ကောင်စီအားလေချောင်းကနေပုံကျိတက်ခိုက်ခဲ့တာဖြစ်ပြီးတော့လာရှုမျိုးရက်ကွက်ဆန်းနဲ့ဤပညာအထက်တန်းကျောင်းနဲ့အနီးတဝိုက်ကိုပုံသုံးလုံးကြောက်ရောက်ခဲ့ပြီးထိခိုက်မှုတော့မရှိခဲ့ဘူးလို့ဒေတာခဏေဆရာသိရပါတယ်။တက်ခိုက်မှုကြောင့်ကျောင်းအဆောက်အုံတွေထိခိုက်ပျက်စီးခဲ့ပြီးတော့အစီအပြေမမဟုတ်တဲ့နေရာတွေကိုလေချောင်းတက်ခိုက်မှုအချင်းချင်းပြုလုပ်နေတာကြောင့်အရက်သားပြည်သူတွေဟာမြို့သွင်းနေထိုင်ဖို့စိုးရိမ်မှုတွေရှိနေတယ်လို့ဒေတာခဏေကပြောပါတယ်။မနေ့ကစက်တင်ဘာလ24ရက်နေ့မနက်အစောပိုင်းမှာလဲစစ်ကောင်စီရလေးချောင်းအုံပြုပြီးတော့လာရှုမြို့ရက်ကွက်နစ်ကရထိုင်ဟိုတယ်နဲ့ဖူလီလိုက်ဟိုတယ်ကိုပုံကျဲတဲ့ခိုက်ခဲ့ပြီးအရတားပြည်သူ15ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်အမျိုးသမီးတဦးသေဆုံးခဲ့ပါတယ်။အနာသိစစ်ကောင်စီရလာရှုမြို့ကိုလက်လွတ်ခဲ့ရပြီးရဲ့နောက်လေးချောင်းတက်ခိုက်မှုတွေကိုပုံမလုံးဆောင်နေတာဖြစ်ပါတယ်။အမျိုးသမီးတွေတာဝုအိမ်မှာရိတ်တဲတာပါကြောင်းလဲတာဝုအိမ်မှာရိတ်တဲရတဲ့အကြောင်းတရားတွေကတော့ဟိုမှုချွေမှုကြောင့်တာဝုအိမ်အတွင်းအရေးအိမ်မြတ်တဲ့ခြင်းအပြင်မိမိရဲ့နေထိုင်စားသောက်မှုပုံစံပြောင်းလဲလာခြင်းဂျာရှီကန်ဓာတုဆေးဝါးပါတော်အစားအသောက်တွေပုံမှုအစားများခြင်းဟိုမှုဆေးတွေတောက်ခြင်းစားတွေကရိတ်တဲတာဖြစ်နိုင်သလိုမျိုးရိုးနဲ့လည်းသက်ဆိုင်ပြီးအဝလွန်တဲ့ဘိုက်ခေါက်ထူထူအမျိုးသမီးတွေမှာပုံမှုဖြစ်နိုင်ခြင်းများပါလေဒီဖြစ်ရချင်းကတာဝုအိမ်အတွင်းသို့မဟုတ်အပြင်မှာအရေးအိတ်တဲလာခြင်းဖြစ်ပါတယ်။ရေးတဲတာကြောက်စရာကောင်းလားဆိုရင်တချို့တွေမှာရေးအိတ်ကဘာအန္တရာယ်မှမပေးတတ်ပဲသူ့အလိုလိုပျောက်ကင်းသွားနိုင်တယ်လို့တချို့တွေမှာတော့အသက်အန္တရာယ်ပေးနိုင်တဲ့အဖြစ်ဖြစ်တတ်ပါတယ်။တာဝုအိမ်ရေးအိတ်တဲခြင်းလက္ခဏာတွေကဘာတွေဖြစ်မလဲ။ဝမ်းပိုက်ယောင်ခြင်းဖောင်ခြင်းအစာမကြေလေပွားခြင်းဝမ်းတွားရခတ်ခြင်းရာဒီလာချင်းနာကျင်ခြင်းစီးဆက်ကြိုက်ခြင်းဝမ်းပိုင်အောက်ပိုင်းဝန်းကျင်နာနေတခြင်းစီးခုံတဝိုက်တွင်ဆန်းလို့ရတော့အလုံးများပေါ်လာခြင်းရာဒီတွေပုံမှန်မလာခြင်းလေးလနဲ့အထက်ရာဒီတွေပျောက်သွားတခြင်းရာဒီတွေပေါ်လာရင်ရက်ပေါင်းများစွာပေါ်နေတခြင်းဟော်မုန်းပြဿနာဖြစ်ခြင်းတင်ပါဆုံးပတ်ဝန်းကျင်တဝိုက်နာကျင်ခြင်းဝမ်းပိုင်အတွင်ပြည့်ကျက်ပြီးလေးလံနေတခြင်းအမျိုးသားနဲ့အတူနေရင်နာကျင်ခြင်းအဝလွန်ခြင်းကောင်းကင်ခြင်းပြုတ်အံ့ခြင်းစိတ်အပြောင်းလဲမြန်ခြင်းအပြင်ခါပေါင်ကြောနဲ့ရင်သားတွေနာပြီးနောက်လဲပင်ပေါင်ချံရင်သားအောက်တွေမှာမဲလာခြင်းစတဲ့လက္ခဏာတွေဖြစ်တတ်ပါလိမ့်အဲ့ဒီလက္ခဏာတွေအပြင်နောက်ဆက်တွဲပါတွေဖြစ်နိုင်သေးတယ်နောက်ဆက်တွဲအနေနဲ့မျိုးဥကျွေတာအခက်ခဲရှိတဲ့အတွက်ကလေးရဖို့ခက်ခဲပါတယ်နောက်ပြီးကိုယ်ဝန်ဆောင်ခြင်းမှာကိုယ်ဝန်ပြတ်ကြတာလာမစိပဲကလေးမွေတာမျိုးဥအိမ်လိန်တွားတာရှေးပေါက်ပြေးတာအသေးကြောင်တာစီးချူတွေးတိုးတာတွေးတွင်းတကြားတက်များတာတွေးတွင်းမကောင်းတဲ့အစီသက်တွေများတာနှလုံးနဲ့တွေးကြောရောဂါတွေဖြစ်နိုင်ခြင်းများတာစိတ်တက်ကြတာအစာအသောက်မမှန်တာညာဒီတွေးဆင်းမမှန်တာတိုင်ရင်ကင်ဆာဆရာတွေဖြစ်တတ်ပါတယ်တာဝုအိမ်အရေးအိတ်ဖြစ်မဖြစ်ကိုဘယ်လိုစစ်ဆေးလို့ရတယ်လဲ။ကိုယ်ဝင်ရှိမရှိစစ်ဆေးခြင်းဖြင့်ဆက်နိုင်ခြင်း၊ဓာတ်မှန်အထရာဆောင်းရိုက်ခြင်း၊ CA125 စစ်ဆေးခြင်း၊တွေးထဲကပရိုတင်းတစ်မျိုးကိုစစ်ခြင်းဖြစ်ပါတယ်။လဘော်ရိုစကိုအသားစစစ်ဆေးခြင်းစတာတွေနဲ့စစ်ဆေးလို့ရပါတယ်။တာဝုအိမ်အရေးအိတ်တည်ခြင်းကိုဘယ်လိုကုသလို့ရတယ်လဲ။စောင့်ကြည့်ကုသခြင်းအရေးအိတ်ရှိပြီးအလုံးပမာဏကတေးတဲ့အပြင်ပါလက္ခဏာမှပြတာမျိုးမရှိဘူးဆိုရင်ပုံမှန်ရက်ချင်းပြတာပြီးစောင့်ကြည့်နိုင်ပါတယ်။တောက်ဆေးဖြစ်ကုသခြင်းတောက်ဆေးကုသခြင်းကဟော်မုန်းညီမြအောင်လို့ဟော်မုန်းဆေးတွေတောက်ပေးရခြင်းအင်ဆူလင်ပမာဏထိန်းနိုင်အောင်မက်ဖော်မင်းတောက်ပေးရတဲ့အပြင်တောက်ကြည့်ဆေးတွေတောက်ပေးရတာမျိုးတွေနဲ့လည်းကုသလို့ရပါတယ်။ခွက်ဆေးကုသခြင်းအရေးအိတ်အမျိုးအစားပုံမူတည်ပြီးလိုအပ်ရင်ခွက်ဆိတ်တာမျိုးလည်းလုပ်လို့ရနိုင်ပါတယ်။ဘလို့ကကွယ်ရမလဲတာဝုအိမ်အရေးအိတ်တဲချင်းဟာကကွယ်ဖို့နီးလမ်းမရှိပေမဲ့တင်ပါဆောင်ဧရိယာတဝိုက်ပုံမှန်စစ်စစ်ပြချင်းမျိုးဖြစ်ကကွယ်လို့ရနိုင်ပါတယ်မျိုးအိမ်တွင်ပြောင်းလဲမှုရှိမရှိကိုသိရှိစေနိုင်သလိုကုသမှုကိုလည်းစောစောစီစီပြုလုပ်နိုင်ပါတယ်ဒါအပြင်ပုံမှန်မဟုတ်တဲ့ဓမ္မတာလာနေခြင်းဓမ္မတာဆက်ဝန်ပြောင်းလဲမှုရှိနေခြင်းတင်ပါဆောင်ဧရိယာတဝိုက်နာကျင်နေခြင်းအစားစားခြင်းစိတ်မရှိခြင်းအကြောင်းပြချက်မရှိဘဲကိုယ်လင်းချိန်ရော့ချနေခြင်းဝမ်းပိုက်ပူလာခြင်းစတဲ့အရာတွေဖြစ်ပေါ်လာရင်တက်ကြွတဲ့ဆရာဝန်လေးစီအမြန်ဆုံးတွားရောက်ပြတ်တတ်တင်ပါတယ်
နောက်ပြီးအန်တယ်မရှိတဲ့ရဲအိတ်တွေကကင်ဆာကြိတ်အဖြစ်ပြောင်းလဲသွားခြင်းမရှိပါဘူး။ဒါပေမဲ့မျိုးအိမ်ကင်ဆာရဲ့လက္ခဏာတွေကမျိုးအိမ်ရဲအိတ်နဲ့လက္ခဏာတွေနဲ့တူနေနိုင်တဲ့အတွက်ပုံမှန်စစ်ဆေးမှုလုပ်ဖို့တိုက်တွန်းချင်ပါတယ်။မြန်မာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအားနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြန်မာသတင်းချန်နယ် App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။